ဟုတ်ကဲ့ဦးတန်းစိုးနိုင်ခင်ဗျာ ဒီမြောက်ပိုင်းမဟာမိတ်တုံးဘွဲ့ဖြစ်တဲ့ MNDAA TNLA နဲ့ AA ကိုယ်စားလှယ်တွင်နဲ့စစ်ကောင်စီကိုယ်စားလှယ်တွေပြီးခဲ့တဲ့လကုန်ပိုင်းကတွဲဆုံဆွေးနွေးခဲ့တယ်လို့တရုတ်အစိုးရနဲ့ဒီစစ်ကောင်စီကပြောတယ်ပေါ့နော်မြောက်ပိုင်းတုံးဘွဲ့ကတော့တရားဝင်ကြီးညာချက်ထွက်တာထုတ်တာအခုထိတော့မတွေ့ရသေးခင်ဗျအဲ့ဒီကိစ္စဆရာဘယ်လိုမြင်လဲခင်ဗျာကိုကမောင်စုခင်ဗျာပြောတဲ့တုံးဘွဲ့တွဲဆုံရေးဆိုတာကလာသမိုင်းကတော့ခဲ့တာရလတ်ကတော့အခု ပေါ်လာပါအခုကိုကမှာစံငါရဲ့အပြစ်ခတ်ရက်ဆဲမယ်ဆိုတဲ့သတင်းထွက်ပေါ်လာတယ်အဲ့ဒါလဲမှန်ပါတယ်ကျွန်တော်သိရသလောက်ကဘာကြောင့်အပြစ်ခတ်ရက်ဆဲကြတာလဲဆိုတော့တခုကဒီအပြစ်ခတ်ရက်ဆဲမှုဟာ MNDAA အဖွဲ့တစ်ဖွဲ့နဲ့သာနားလည်မှုယူပြီးတော့အခုအပြစ်ခတ်ရက်ဆဲတာဖြစ်ပါတယ်အဲ့တော့ဘာဖြစ်လို့ဒီလိုအပြစ်ခတ်ရက်ဆဲမှုဖြစ်လာတာလဲဆိုတော့ Israel နဲ့ Palestine ကိစ္စမှာအပြန်အလှန်ဖန်ဆီးထားတဲ့ပုံကိုယ်တွေလဲလှယ်တဲ့သဘောမျိုးပါပဲဒီ MNDAA အနေနဲ့ကိုကန့်ဒေတာတခုလုံးလုံးမြောက်စေခြင်းလုံးမြောက်ဖို့ကလည်းတော်တော်လေးကိုနီးကပ်နေပေါ့ဗျာဒါပေမဲ့အခုကဗျူဟာနှစ်ဗျူဟာရှိနေတဲ့လောက်ကင်ကိုသိမ့်ပိုက်ရေးကတခုကစစ်ကောင်စီရဲ့ဗျူဟာကုန်းကလည်းအတော်လေးကိုကရှိတဲ့တကြွတကြံတွေကိုစုစည်းပြီးတော့အခိုင်အမာဖြစ်ပြင်ထားတာဖြစ်ပါတယ်။နောက်ပြီးတော့လောက်ကင်မျိုးဟာအဆောက်အဦနဲ့ရက်ွက်တွေအနေထားတော့ရှုပ်ထွေးတယ်။ဟိုတယ်ကြီးတွေလောင်ကစားဝိုင်းတွေအများကြီးရှိနေတဲ့အခါကျတော့အဲ့ဒီနေရာကိုမြို့ပြဆစ်စင်ကြီးဖြစ်ဝင်လို့ရှိတယ်။တံမိုးကြီးကြီးမာမာပေးရမှာစိုးလို့အဲ့ဒီလောက်ကင်ရဲ့ဘေးမှာရှိနေတဲ့စခန်းသေးလေးတွေတိုက်ပြီးတော့ ခုကတော့နောက်ဆုံးကတော့လောက်ကင်ဘျူဟာကုန်းစခန်းတစ်ခုပဲကျန်မာတော့အဲ့တော့ဒီပွဲမှာ MNDAA အနေနဲ့ကမူးရှူတို့တိုက်လို့ချင်းသူကတံမိုးကြီးကြီးပေးရမယ်အချိန်ကြီးဖြစ်တယ်ဒါကြောင့်မို့သူကတလားလောက်အချိန်ဆွဲပြီးတော့ဝန်းရံထားတာဖြစ်ပါတယ်အဲ့တော့ဝိုင်းပဝန်းရံထားတဲ့အချိန်ကြီးနောက်ဆုံးမှာအခုကတော့ကျွန်တော်မှန်းဆကြည့်တာတော့စစ်ကောင်စီဘက်ကနေပြီးတော့ တရုတ်ကိုသူတို့ဗျူဟာမူးနဲ့စစ်သားတွေနောက်ပြီးတော့အိမ်အောင်တွေအဲ့ဒီကြံတဲ့အင်အားစုတွေအချိန်မုန်းခံရမယ်အနေထားကနေပြီးတော့လွတ်မြောက်ဖို့အတွက်ညှိနှိုင်းပေးဖို့တရုတ်ကိုဆွေးနွေးပုံရပါတယ်အဲ့ဒီလိုဆွေးနွေးပုံရတယ်ဆိုတာကလည်းအပြန်အလှန်အားဖြစ်ပေါ့ဗျာရှိတာပေါ့တစ်ဖက်ကလောက်ကင်ကိုအပြီးပိုင်သိမ်းမယ်ဆိုလို့ရှိရင်ကိုယ့်ဘက်ကလည်း တံမိုးကြီးကြီးမာမာပေးရမယ်အနေထားနဲ့ MNDAA ကလည်းကျုံးနေရတယ်တကယ်လို့အခု 15ရက်စစ်ရဆဲပြီးတော့စစ်ကောင်စီရဲ့တပ်ဖွဲ့ပြီးစုခွာကွင်းပြုဖို့အဲ့လိုစုခွာကွင်းပြုမယ်ဆိုရင်စစ်သားအလုံးလောက်ကင်နဲ့ကိုကန့်နဲ့မြန်ထွက်ပေးမယ်ဆိုတဲ့သဘောထားအောက်မှာခိတ္တရန်များလိုက်တာဖြစ်ပါတယ်ကိုယ့်ဘက်ကလည်းအကြဆုံးမရှိဘဲနဲ့ လောက်ကင်စခန်းကြီးတခုလုံးကိုလည်းရရှိမယ်သူတို့ကိုလည်းလွတ်မြောက်ခွင့်ပေးမယ်ပေါ့ဒါကကျန်တဲ့ကျွန်တော်တို့ညီနောင်သုံးဘွဲ့မှာဒီသဘောတူညီချက်နဲ့ပတ်သက်ပြီးကျန်တဲ့ညီနောင်နှစ်ဖွဲ့ကနားလည်မှုထားပေးပါတယ်ဒါပေမဲ့ဒီအပြစ်ခတ်ရက်စဲရေးဆိုတဲ့ဒီ15ရက်တာကာလအတွင်းမှာတော့အပြစ်ခတ်ရက်စဲရေးက MNDAA နဲ့စစ်ကောင်စီတပ်ဖွဲ့နဲ့လုတာတာဖြစ်ပြီးတော့ TNLA တို့မပါပါဘူး သူတို့ကသူတို့တိုက်ပွဲအစီအစဉ်တွေဆက်ပြီးလုပ်မယ်ဆိုတဲ့သတင်းမျိုးကျွန်တော်ခိုင်မာကြားပါတယ်။ယူနန်ပြည်နယ်အုတ်ချုပ်ရေးအဖွဲ့ကပုဂ္ဂိုလ်ရဲ့ဂျားဝင်မှုနဲ့စစ်ကောင်စီနဲ့ညှိနှိုင်းကြတာလို့သိရပါတယ်။တရုတ်ဘုအစိုးရကတော့သူတို့အကြောင်းကြားတာတော့ရှိမှာပေါ့ဗျာ။ဒါပေမဲ့တရုတ်ဘုအစိုးရကလည်းကန့်ကွက်မဲ့သဘောမရှိပါဘူး။ဆန်ကားရဲ့လွန်သွားပြီရော MDAA မူလာတိုင်းမဲ့မဟာမိတ်သုံးဖွဲ့ရဲ့မူဝါဒတိုင်းဆက်သွားမယ်လို့အဲ့ဒီသဘောလားခင်ဗျာ။ ကျွန်တော်နားလေသလောက်ကတော့အဲ့ဒီသဘောထားအတိုင်းပါပဲ။ဟုတ်ကဲ့ဦးသားစွန်နိုင်ခင်ဗျာဒီမြန်မာလူထုကဒီမြေမြောက်ပိုင်းသုံးဘွဲ့ကဒီစစ်စင်ရေးတွေစတဲ့အော်တိုဘတ်29ကစပြီးဆိုရင်ပူပါမှုတစ်ခုကတော့ဒီသူတို့မိမိသက်ဆိုင်ရာဒေသပြီးရင်ပြည်မတစ်ခုလုံးမြန်မာပြည်တပြည်လုံးလွတ်မြောက်ရေးကိုဆက်မလုပ်ကြပဲတိုင်းသားတွေကသူတို့ဒေသရရင်သူတို့ကျင်တာပြီးနေခဲ့ကြမှာလားဆိုတဲ့ဆို
ยาชีเอเสอานาเชนได้เอาลุ่มยาวยิ่งตุลเซเลปาวเวนบ้านเมลูโดมีดีอาได้อุนอพยอร์ฮาราชีเอ
အဲ့ဒီစကားကိုဥဒ္ဒဆုံနိုင်ဘယ်လိုမြင်လဲပြယုံလားအဲ့ဒါနဲ့ပတ်သက်လို့ယုံသလားမယုံဘူးလားဆိုတာတော့ကျွန်တော်အနေနဲ့ဒီအနေနဲ့ပတ်သက်ပြီးကျွန်တော်အမြင်ကိုပြောချင်ပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ညီနောင်သုံးဖွဲ့ဆိုတာကဒီ FBNCC ဖွဲ့ထဲမှာပူးတွဲပါဝင်ရတဲ့အဖွဲ့တွေသို့သောဒေသရာကတော်တော်လေးကိုကွာလန်းကြတယ်ဥမာအီအီနဲ့ ကျွန်တော်တို့ MND2ဆိုတာဆက်ဆက်မရှိတော့ပါပဲเนาะတောကိုဝေးกว่าတယ်ပီအန်အယ်လီဆိုတာကလည်းသိန်းဒီရဲ့ရှိပိတ်ချမ်းဆိုလို့ရှိရင်ကိုကန့်ဒေသနဲ့သိန်းဒီတဝိုက်မှာအဲ့ဒီမှာဒါသူတို့ပေါင်းစပ်မိကြတယ်အဲ့တော့ပြောနေတာကသူတို့ရဲ့ရွေးချယ်ကတော့အမှန်ပဲကျွန်တော်တို့ဒေသလွတ်မြောက်ရေးဥပဒေချိန်ဟာသူတို့ရဲ့ဦးစားပေးဖြစ်ပါတယ်သို့တော်냐လဲကိုကန့်အနေနဲ့ညီနောင်သုံးဖွဲ့အနေနဲ
ကိုကန်တခုလုံးလေသူတို့မရနိုင်ဘူးဒါကြောင့် ပြောတဲ့အတိုင်းဖြစ်ပါမလားဆိုတော့ကျွန်တော်အာမခံချက်မပေးနိုင်ပါဘူးခင်တိုးတော်ညာလေတထောင်၂၀ခုမဟာဗျူဟာစီမံကိန်းကြီးကိုထပ်မလိုက်ပြီးတဲ့အခါမှာအဲ့ဒီစီမံကိန်းကြီးရဲ့အောင်ပွဲကလည်းတပြည်လုံးကိုကျွန်တော်တို့တက်လက်နှိုးဆော်လိုက်တဲ့အခြေအနေမှာ ကျိုးဆက်ကြောင့်ຫນွေဥတော်လိုင်းရဲ့အခြေအနေဟာကဘာတိကျွန်တော်တို့အောင်မြင်တဲ့စီမံကိန်းကြီးဖြစ်တာကိုတော့ကျွန်တော်တို့သိမှတ်ပြီးတော့မှာဖြစ်ပါတယ်။ဆရာတေးဥပီကဟိုလက်ရှိຫນွေဥတော်လိုင်းမှာဒီတော်လိုင်းအင်အားစုဘက်ကပြတ်ပတ်တာရပ်တည်တာမျိုးဒါမှမဟုတ်စစ်ကောင်စီဘက်ကပြတ်ပတ်တာရပ်တည်တာမျိုးရှိလား။ဒါမှမဟုတ်သူကြားနေမှာလား။အဲ့ဒါလေကျွန်တော်အချင်းချင်းပြီးလူရင်းလေးပြောပြပါ
ဒီအင်အားသူလားဆိုတာခိမှာပါပဲအဲ့တော့ဒီအင်အားချိန်ဝင်ညာပြောင်းလာရင်လေသူ့ရဲ့မူဝါဒပေါ်လစီတွေပြောင်းမှာပါပဲဒီတဲ့ပို့ပြီးတော့တရုတ်ကမှပြီးဂျိုးစီဝါနဲ့တော်လန်ကြီးအလားအလာပေါ်မှာကျွန်တော်တို့မျှော်လင့်ရဲ့ထားစရာအကြောင်းဘာမှမရှိဘူးလို့ကျွန်တော်အနေနဲ့တော့မြင်တဲ့အကြောင်းပြောပြပါလိမ့်မယ်